Hi guys, welcome to my channel. And in my vlog, I'm gonna share about my daily life in China, about foods and travel. And now I'm studying in China, Kunming Yunnan University. And if you interested in anything in China, then you can comment down below, and I can take vlog for you guys. ကျွန်တော်ကကျောင်းမှာနေ့တရာဝဲတော်ရှိပါတယ်အဲ့တော့နေ့တရာဝဲတော်မှာ activities တွေအများကြီးရှိအဲ့ဒီ activities ကိုအနေစားပြီးတော့မှကျွန်တော် ကျွန်တော်အခြေဆုံး performance တကူလေးပါ ဒါရှမ်း အကလေးပေါ့ Hello, morning. ဒါတော့ကျွန်တော်ခမ်းပါအခုဒီမနက်ပိုင်းအစီအစဉ်တော့တခုရှိပါတယ်ဒီကဖွင့်ပွဲပေါ့နော်ပြောရင် ကျွန်တော်ခုကြတော့ကျွန်တော်ကျောင်းရဲ့ library ကိုရောက်နေပါတယ်အနောက်ကတော့ကျွန်တော်ကျောင်းရဲ့ library ပါ library မှာပါ activity တွေရှိလဲဆိုရင်ကျွန်တော်တို့တချို့အောင်ဟုတ်လို့ကျွန်တော်ခုကြ library ရောက်မှာရောက်နေပါတယ်ကျွန်တော် library မှာဒီလို step，那step的步骤，谁都能突破没？按下去，然后慢慢上，抬手，哎，慢慢抬，哎，对呀，可以了。
ူတော်ကိုအဲဆေးရုံထုတ်ပြီးတော့ပြီထုတ်ပြီးလို့ရှိရင်ကျွန်တော်အနောက်မှာလက်မှတ်လေးထိုးပြီးတော့မှကျွန်တော်တို့ကိုအာ name တက်လက်ဆောင်ပြီးတော့ပြောရဲအဲ့ဒါကျွန်တော်ကိုကြတော့အာဒီရဲ့ library activities လေးကိုပြီးတော့ပါပြီအခုနေ့လည်းစားစားနေပေါ့နေ့လည်းစားကြတော့ကျွန်တော်က free ရွေးတယ်ပေါ့ကျွန်တော်ចောင်းသားကလေးရှင်ရပါပြီចောင်းသားကလေးကဒီလေးပါအာရ free စားလို့ရပါတယ်ဒီပိုင်းမှာတော့ရှိုးပွဲအစီအစဉ်တွေတခုရှိပါတယ်ကျွန်တော်တို့ကြောင်းနှစ်တရားပွဲတော်အတွက်အထူးအစီအစဉ်drone show ပွဲတစ်ခုဖြစ်ပါတယ်။ဒီရဲ့ drone လေးတွေကအခုပေါင်းတစ်ထောင်ရှိပြီးတော့မှပုံစံအမျိုးမျိုးတရုပ်ဖော်ပြတော့မှာဖြစ်ပါတယ်။ဒါနဲ့ကျွန်တော်ရဲ့ vlog ကိုဒီမှာပဲရလိုက်ပါမယ်အားလုံးဘိုင်ဘိုင်